ငါလာမဟုတ်လားခုနလဆတလပိုင်းလေးမင်္ဂလာစာနေတယ်ငါ6လလေးဟေးဘာတူမှမမှန်နည်းနည်းနဲ့6လလ6လလေးမင်္ဂလာဆောင်မှာစတွေ့တာအာဟုတ်တယ်ဟုတ်ဟိုဒါပေမဲ့အမရဲ့တင်ငယ်ချင်းအမရဲ့သူ့တင်ငယ်ချင်းပေါ့နော်တင်ငယ်ချင်းအကူတယောက်ပဲသူတို့မင်္ဂလာဆောင်မှာဒါပေမဲ့ကပန်းကျဲတယ်ကိုဗုဒ္ဓအရင်လုပ်တယ်အဲ့မှာစတွေ့ဘူးလားငင်းငင်းကြွေဝါးလို့ပြောတာလေ ซีฟู้ดนี่เนี่ยชิงกะแกอ่ะบะซูนนี่จุ้ยเลยเตยจะทาไปเปล่ามั้ยซะเนาะบะซูนนี่เนี่ยชิงกะยูมาอย่ารอเมย์รู้ป่ะยังใจหนีบีรู้ป่ะช่างมาเลยอ๋อเออไอ้มาเปลี่ยนเนาะอูรู้ป่ะมาเลยเตยเปลี่ยนมาไปไอ้มาเปลี่ยนเนาะอูรู้ยังฉิดเตยรู้ป่ะแลมมานี่แลมเบี้ยนี่ถ่ายไปเปล่า เฮ้ยไม่เปล่าไล่တော့มั้ยเนาะไอ้หนูตลอดนอกจักนี่ญาติบ่ตลอดนอกจักนี่อ่ะไอ้หนูเนี่ยโจฟงเนี่ยกูก็ลั้นเสร็จลั้นเสร็จတော့ตัวยังสิ้นเนี่ยบาญาซอกูก็เลยอ้าวมาโลไอ้เนี่ยไอ้เนี่ยสุขันอ่ะลาบาญาบ่อ่ะนอกတော့มาไม่เข้าปูเด้อีจะสึกาเปล่าโอเคเนี่ยไม่ไปหรอกตลอดจักนะอะเราไงมาไม่ ต้องเนี่ยจนว่าเย็นสาจ้ะอู้หลองก้าวกันก้าวมั้ยเนี่ยเชฟผู้ก้าวเนี่ยเล่มมาเลยต่อเลยป่ะอ่าจ้ะได้มั้ยล่ะได้อารมณ์บ่าวไปดิเนี่ยก็รอยูตาดิตะคู่จังเนี่ยอยากเนี่ยกูตะแกฉิดเลยโหลทีนเนี่ย ပြောနေမြတ်ပုံမှာအဲ့လိုဒီခံနိုင်တဲ့စိတ်ရှိတယ်ပြောနေမြတ်အဲ့နောက်ထပ်တစ်ချက်တော့ဒီမြတ်မိသားစုနဲ့အရန်အဝင်ခွင့်ကြဖြစ်တယ်ပေါ့နော်အဲ့ဒီအချက်လေးတွေပါတယ်ပြီးတော့အဲ့လိုကျင်နာတတ်တဲ့နှလုံးသားရှိရဲ့အဲသူ့ခေါ်လာတာကိုကိုင်းမြေတဲ့ဟိုတောက်လိုက်တာအဲ့မှာပြီးအဲ့မှာအမတ်ဟိုမှတ်တရတော့အဲ့မီးဘုံနေ ကျွန်တော်မီးဘုံတွေအများကြီးဝယ်ပါမီးဘုံတွေအများကြီးဝယ်ပြီးတော့သူ့ဘိတ်ကိုအဲ့တော့ဘိတ်ကိုသွားတာကျွန်တော်တို့ဘိတ်ကိုသွားတော့အဲ့မီးဘုံတွေကသူ့မသိအောင်စီစဉ်ရတော့ကျွန်တော်မီးဘုံတွေကိုသတ်ကျွန်တော်ညီကိုကားနဲ့ပို့ခိုင်းလိုက်ဟိုဘိတ်ကိုကျွန်တော်တို့ကသတ်လေးနဲ့သွားတာဟိုသူ့တူတူပိုင်းအတိမှာဆိုအဲ့မီးဘုံတွေမှာရေးတာစာတွေအများကြီးပဲပြီးတော့အဲ့တော့ကဘယ်လောက်လုံးတက်ရလောက်ဝ
าติอ่ะพี่มีบ่หลุดได้เฉยมีบ่ปอกดาเนี่ยเจ๊ล่ะนึกแล้วโตๆแล้วไปพอมาติอะล่ะไอ้ลูกอ่ะแล้วแทบไปดาวเลย2นี่นี่ๆป่ะเนาะ2นี่นี่ๆมาชี้นี่แหละโตๆเลยตู้ไปซะเนี่ยยืนนี่เองไม่มายอมเลยลูกจีนะ2นี่นี่ๆมาแล้วตัดทีตู้ก็ไม่ตีป่ะเนาะเนี่ยก็တော့อะยังยินแล้วข่มเลยเปาะแล้วเปาะเลยพี่ว่าอําน่ะนําเนี่ยก็อหมวาเลหลูจินน่ะปฐมาซงอู้ဆိုတော့ปูပြီးတော့စိတ်လှုပ်ရှားတယ်အဲ့ဒါတော့အမှန်ပဲအခုဟိုစဉ်းစားကြည့်ရပါတော့အခုချိန်ကနောက်တစ်ယောက်ကိုရလို့ရှင်ရှေ့တစ်ယောက်တော့စိတ်လှုပ်ရှားမယ်မထင်ဘူးအဲ့လိုအရန်လဲစိတ်လှုပ်ရှားတယ်ပျော်လဲပျော်တယ်အဲ့လိုမျိုးဟိုနည်းနည်းစိုးရိမ်စိတ်လည်းရှိတာပေါ့နော်ငါကိုရှိတဲ့တောက်လျှောက်လည်းတေးချာနေထိုင်ရတော့မယ်ငါသားလေးရလာတော့မယ်အဲ့လိုအတွေးတွေတော့အများကြီးဖြစ်သွားတယ်နည်းကတော့ကိုကပြောပါတယ်ဟိုကျွန်တော်ကတော့ဟိုဟာကလေးယောက်ျားလေးလို့သိရမှာပူပျော်ပါတယ်ပထမကလေးကတော့ပျော်တော့ပျော်ဒါပေမဲ့ယောက်ျားလေးအရန်လိုချင်တယ်အခုကမိန်ကလေးထပ်လိုချင်တယ်အဲ့လိုပြပျော်တယ်ယောက်ျားလေးလို့သိရတဲ့အချိန်မှာတော့ပူပျော်တယ်ဟိုဒါကတော့ဟိုအိမ်တော်ကြီးတစ်ခုနဲ့တစ်ခုတော့တိုက်ချင်းတူကြမယ်ဟုတ်ဘူးပေါ့နော်ဒါကတော့နမေတို့တိုက်ပေါ့နမေတို့တိုက်ကတော့ဟိုကိုဒါဖြစ်ချင်တဲ့စန္ဒာကိုလည်းနမေကဥစားပေးတယ်နမေစန္ဒာကိုလည်းဥစားပေးတယ်ဥမာတစ်ခုပြောရရင်တော့နမေကဒွင်းသီးကြိုက်တယ်ကိုဒါဒွင်းသီးဆိုအနံ့အောင်မခံနိုင်ဘူးဘလို့ညှိယူလဲဆိုတော့နမေ
လိုတွင်းဒီစားမယ်ဆိုရင်တွက်သူအခန်းထဲမှာတွက်နေရဲမြဲကိုကိုထမင်းစားကမ်းမှာစားတယ်အဲ့အဲ့လိုမျိုးပေါ့နော်ဒါကတော့ဟိုအသေးအဖွဲလေးကိုဥပမာအနေနဲ့ပြောပြတာပါအော်အဲ့လိုဟိုသူရဲ့စန္ဒာကိုလည်းမထိခိုက်အောင်ကိုယ်စန္ဒာလေးလည်းဖြစ်မြောက်သွားအောင်အဲ့လိုလေးဟိုညှိယူတယ်ပေါ့နော်ဒါကဟိုနည်းပြောပြရဲဆိုဟိုကိစ္စတည်တည်လေးပါကိစ္စအကြီးဆိုလည်းဒီလိုပဲဟိုသူမိသားစုကိစ္စပဲဖြစ်နည်းမိသားစုကိစ္စပဲဖြစ်ဖြစ်အဲ့လိုမျိုးဟိုသူ့ဘက်ကိုလည်းကိုစဉ်းစားပေးတယ်ကိုဘက်ကိုလည်းစဉ်းစားပေးတယ်ပေါ့เนาะအဲ့လိုမျိုးအပြန်အလှန်ကြတော့သူလည်းစိတ်ထဲမှာကတိကောင်းမဖြစ်တော့ဘူးကိုလည်းစိတ်ထဲမှာပျော်ရွှင်ရတယ်ပေါ့เนาะအဲ့လိုလေးညှိတယ်ပေါ့ဒါပေမဲ့ညာဘက်ဆိုလို့ရှိရင်အေးရွားအောင်အိတ်တယ်အဲပြီးတော့အစားတောက်ခရူးဆိုင်တယ်ရေမင်းများတောက်တယ်အဲပြီးတော့ဘိုက်စီကိုလည်းပြီးတက်နိုင်တဲ့လောက်တော့ဟိုစူးစားပြီးစီးတယ်ပေါ့เนาะအရန်ကြီးတော့လည်းဟိုအဲကိုတိုင်းလည်းရန်ကြီးဟိုအချိန်ပြည့်စီးနိုင်တဲ့နေရာမှာတော့မပါဘူးအဲ့တော့အလောက်လေးတွေပဲပြီးတော့နောက်ပိုင်းနိုးဖြတ်ပြီးတဲ့နောက်ပိုင်းမှာလည်းနည်းမအစားကိုဟိုကိုဘိုင်မကြီးခင်စားခဲ့တဲ့ပုံစံအတိုင်းပြန်စားလိုက်တယ်ဟိုနိုးတိုက်နေတဲ့တောက်လျှောက်ကတော့ပူစားရတာပေါ့နော်ခလေးနိုးတိုက်နေတော့အေးနားလည်မှုဖြစ်မယ်ထင်တာဟုတ်တယ်ပြီးတော့အချစ်ပေါ့ကျဲကျဲမချစ်ရင်တော့တီးခံနိုင်မယ်မထင်ပါဘူးစကားပြောတတ်ဖို့လည်းလိုပါတယ်တယောက်နားလည်အောင်တယောက်အဲ့လိုပြောတတ်ဖို့အဲ့လိုပါပဲသူစိတ်တို့ဝိုင်းတော့မှသောသားထောက်ဝိုင်းတယ်မှာသူနားလဲအောင်သောသားနဲ့မပြောဘဲနဲ့သူနားလဲအောင်ဘယ်လိုပြောမလဲအဲ့လိုပြောတတ်ဖို့ပဲလို့ပါအဲပြီးတော့ဟိုကိုချင်းစာစိတ်လည်းလို့ပဲဟုတ်တယ်နော်နားလဲမှုရယ်ကိုချင်းစာစိတ်ရယ်ယောက်ျားလေးနဲ့မိန်းကလေးနဲ့ type မတူတဘာဝမတူတဲ့ဟာကိုနားလဲဖို့လိုမယ်ထင်တာပဲကော်ဖီပဲတောက်နေလို့ရကျွန်တော်ဖြည့်ပေးလိုက်ပါမယ်ချက်ချက်ဖို့ချစ်တယ်อะไรไม่หุบอ่ะเออทําไมคุณน่ะยีราสังฆาပြောတာไม่เลยสอแจ๊ะๆไปปูฉิไล่ก็ไม่เออไอ้หนูน่ะแหละไม่หุบอ่ะฉิไปเออไอ้หนูပြောรู้ไม่อ่ะหูเนี่ยเออฉิไล่ดอกแจ๊ะๆไม่เออไอ้หนูเปียๆก็ตาเลยว่ะแจ๊ะๆชื่อย่อเนาะแจ๊ะๆมิมิငဲလိုပဲခေါ်ပြပါလေ။မိန်းမမိန်းအများကြီးပဲနာမည်တွေကတူတူပဲเนาะယောက်ျားကြကြဆိုင်ကကျွန်တော်မင်္ဂလာဆောင်လက်မှတ်ထိုးတော့ဟိုငွေဆောင်ပါလာတော့အဲ့တော့ဖဲရိုက်ကြအဲ့ဒါမမေ့ဘူး။ဒါတော့မြန်မာခေါက်တိုင်းတွေ့တိုင်းဟိုမိုးလင်းတစ်ခါလေကြာတယ်ညာဘက်တွေ့တယ်မိုးလင်းွားတာများတယ် Let's go ခွင့်နေ။တော်များတယ်မတရားဟိုနမဲကိုယ်တိုင်လည်းဇဝေဇဝါဖြစ်နေသေးရေပေါ့နော်ဇဝေဇဝါဖြစ်နေသေးရေဆိုတာဟိုနမဲတသားလေးကိုယ်နှစ်လအထိနမဲရုပ်ရှင်ရိုက်သေးတယ်ရုပ်ရှင်ရိုက်ပြီးတော့အဲ့တော့မှဟိုအဲ့နှစ်လအထိရိုက်ပြီးတော့မှနားလိုက်တယ်ပေါ့နော်နားပြီးတော့အခုတသားလေးတစ်နှစ်ပြည့်တဲ့အချိန်နမဲနားထားတယ်နားထားပြီးတော့အခုကြာတော့လဲနမဲနောက်ကလေးတစ်ယောက်ယူဖို့အတွက်စဉ်းစားနေပြီပေါ့နော်အဲ့တော့ဟိုလှုပ်ဖို့ဆိုရင်နမဲနောက်ထပ်နှစ်နှစ်သုံးနှစ်လောက်မှလှုပ်ဖြစ်မှာဆိုတော့ဟိုအဲ့ချိန်ကြတော့လေဟိုပြိတက်တည်းနည်းနည်းဝေးသွားပြီပေါ့နော်ကိုယ်လည်းအဲ maybe မေ့လည်းမေ့နေမယ်ပေါ့နော်အဲ့လိုဆိုတော့နည်းနည်းလေးတော့ပြန်လုပ်ဖို့အတွက်ခက်ခဲရှိမယ်ထင်တယ်ဒါပေမဲ့နည်းနည်းအနုပညာကိုတော့ချစ်တယ်ဝါသနာလည်းပါတယ်အဲ့တော့ဟိုအနုပညာနဲ့ပတ်သက်ပြီးတော့ဟိုတခုမဟုတ်တခုတော့နည်းနည်းလှုပ်ဖြစ်နေမှာပါအဲ့လိုရုပ်ရှင်ရိုက်တာမျိုးမဟုတ်ပဲနဲ့ပေါ့နော်တခြားတစ်ခုခုနေနဲ့လည်းလှုပ်ဖြစ်မှာပါလို့စင်ပြေတော့လှုပ်ตระคาไม่เปล่าไม่ลงแน่ဆိုတော့ဟာตะตาโกวนเนี่ยတော့อ่ะဟုတ်တယ်เนี่ยကိုနှစ်လားအထိကားရိုက်တယ်လက်ခံနေတော့မရိုက်နေတော့ဘယ်အဲ့ကြောက်တော့ကိုဝင်နေဆိုစိတ်ပူကိုဝင်နေတော့မလုပ်ပါနဲ့တဲ့ခလေးတစ်ခုဖြစ်သွားမယ်တဲ့ဆိုတော့အဲ့အိမ်မှာတစ်ခါပဲပြောဘူးတဲ့ဘယ်လိုတော့ तू ကလှုပ်တယ်ဆိုအပီးလှုပ်တာအရင်တစ်ခါတည်းမှုထည့်ပြီးလို့ဘာမှမသိတော့အဲ့ကြောင့်တာတာโอเคပါအခုလိုမျိုးကြည့်ပေးတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ဒါပေမဲ့တို့မိကုန်းနေအများကြီးရှိတဲ့နေရာမှာအဲ HD production ရေးပေးတဲ့မိကုန်းအချို့ကိုဒါပေမဲ့တို့ဖြည့်ထားပါတယ်အချို့မိကုန်းတွေကြာလဲထပ်နေတော့တမျိုးတစ်ခုလည်းမေးလိုက်တာပေါ့နော်အဲ့လိုလေးရှိပါတယ်အဲ့ဒါပေမဲ့တို့ဖြည့်ထားတဲ့နေရာမှာအဆင်မပြေရရှိရင်လည်းနားလည်ပေးပါလို့ဟိုငါဒါတိတ်တယ်သူလည်းကင်မရာရှင်မှာတိတ်မနေတတ်ဘူးဆိုတာလေအဲအဲ့ဒါလေးတွေရှိရင်လည်းနားလည်ပေးပါလို့အဲနမဲတို့ဒီစီဇန်လေးကိုလည်းအားလုံးနှစ်သက်မယ်လို့ထင်ပါတယ်အဲ့တော့နောက်ဥပတ်မှာဘယ်အတွဲလေးကိုဒီ left question season မှာမေးခွန်းလေးတွေဖြေစီခြင်းလဲဆိုတာကိုအခု comment box မှာရေးခဲ့လို့ရပါတယ်အဲ့တော့မှ comment အများဆုံးအတွဲလေးကိုဖိတ်ခေါ်ပြီးတော့ဒီစီဇန်လေးမှာနေပေးမယ်နော်
ကျွန်တော်တို့အဲ့လိုစိတ်ရှိတဲ့ရှိနေကြည်ပြရဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ကျေးဇူးပါဟုတ်ကျွန်တော်တို့ပြောတဲ့အတိုင်းပါ